ดูมินิมินิสั้นๆตื่นเลยบ่เนาะสออะไรเปียวเนาะพ่อยังเปียวว่ะพี่ว่าอยุกก็เลยดีเทลนี่ลงทางงาริยอปาด่าริยอปาพี่สเปียนเลยจ่าเนี่ยเลยสอน้องบ่ยังตบอจ่าจ่าเลยมาไอ้งาเลยอ่ะงาเลยดีเนาะหวานตาเลยจริงๆแต่ถ้าเป็นแบบที่ถ้าปูบีโหปริตัดดิยินเนี่ยโหทะยอกแมคาแรคเตอร์ริอีกด้วยเลยนะพอปูပြီးတော့조사มาเลยဆိုရဲစိတ်လေးလေးဝင်တာပေါ့เนาะဟုတ်เฮ้ยอาลงจอยาแล้วเนี่ยปากกังวลเลยเท่โหดูดิยังใจจ่าเลยဆိုလို့ရှင်ဒါတော့ဘောအတွက်ကတော့ဟိုပျော်အားမာတဲ့ကိုနောက်တစ်စက်မှာပြိတ္တတွေကိုဘာနဲ့ချပြပေးနိုင်ပါလဲဒါပြိတ္တတွေကကိုယ်ကိုဒီလောက်ထိအသိမှတ်ပြုတ်သွားပြီဆိုဒီမှာဒီ comfort zone မှာပဲเนาะဘောတာယာနဲ့ကိုမရအောင်ပေါ့เนาะဆိုတော့နောက်တစ် character တခုပြိတ္တတွေလက်ခံနိုင်တဲ့အရာလေးတခုเนาะဘောချပြပေးနိုင်ပါမလားဆိုရင်စိုးရင်စိတ်လေးတွေဝင်နေပေါ့အဲ့အတွက်လည်းเนาะဘောပို့ပြီးစူးစမ်းရတာပေါ့ဟုတ်ဟုတ်အရင်ပြောတာပေါ့နော်အခုလိုမျိုး share online ကတကယ်လဲပြိတ္တတွေအရင်ကြိုက်ခဲ့တဲ့ကားလေးပေါ့နော်အခုလိုမျိုးနော်ဖော်ရပါဝင်တဲ့ပြုတ်ဆောင်တဲ့အားလုံးဖွဲ့ဝင်တဲ့အားလုံးကိုဒါထထုတ်ရရနေပြီတော့နော်ဖော်ရပြန်ပြီးတော့ဖိတ်ပြီးတော့ဂုံပြူညစာစာပေါ်ကြီးလုပ်တယ်ပေါ့နော်ဆိုတော့ဒီခိုက်တက်လေးကဒီမှာလို့ဖို့ကိုင်းဖတ်နေတဲ့စကားလေးပြန်ပြောရင်းနဲ့ PT ဖြစ်ရတဲ့ညလေးပေါ့ဟုတ်မတရားရည်လားမတရားရည် interview မှာဖြစ်ရလဲကုန်နေပါပြီမတရားရည်ကတော့အများကြီးပဲပေါ့နော်ဟိုပြိတ္တတွေတောင်တော်တော်များများသိနေပြီနော်ဟိုရုပ်ရှင်တည်းအားဇက်ကွက်တွေမှာမဟုတ်ပဲအင်တာဗျူးမှာဖြည့်တဲ့အကြောင်းအရာလေးတွေရအောင်တော့ပရိသတ်တွေသိရတော်တော်လေးများနေပြီပေါ့နော်ဆိုတော့အများကြီးတော့ပြောတော့ပါအောင်ရှင်အွန်လန်ကျတော့သူ့ character ကိုကပတ်စံနေအများကြီးသုံးကြမလို့တော့ရဘောအတွက်အမြဲကြံနေလို့ပြောချင်တာပေါ့အများကြီးခုံယူမိပါတယ်ဟိုဒီရှင်အွန်လန်ကားနဲ့ဒါတော့ Pro 2024မှာဝင်းဝေးအကားဆုံးရုပ်ရှင်ကားကြီးတစ်ခုအနေနဲ့ရက်တည်နေတာဆိုတော့လေဟိုအကုန်လုံးအတွက်လည်းဒီမှာပါဝင်စူးစမ်းထားတဲ့အဲဥပညာရှင်တွေအားလုံးအတွက်လည်းအများကြီးခုံယူသလိုမျိုးဒီလိုမျိုးအချိန်မှာဒီလိုမျိုးကားမျိုးကိုတရုံကြီးကြီးနဲ့ရုံတင်ခွင့်ပေးတဲ့ဒါရုပ်ရှင်ရုံတွေရောပေါ့နော်ဒါမင်္ဂလာရုပ်ရှင်ရောပြီးတော့ဒီထုတ်လုပ်ရေးရောနော်ဘွားအဲဂျေစုမြိုင်တင်ပါလို့ပြောချင်ပါဟုတ်ဟုတ်ဟောစကားတကားပေါက်ဖို့ပြိတ္တတွေပြီးဖို့လူသိများဖို့ဆိုတာကိုတယောက်တည်းကောင်းနေလို့မရဘူးပေါ့နော်အခုလိုမျိုးဒါအနုပညာရှင်တွေ test cast တွေအများကြီးပါတဲ့ကားမျိုးဆိုရင်ပို့ပြီးတော့တည်ထားရဲပေါ့နော်ဒါပေမဲ့ဒီကားကနော်ဘောရုံထင်တာထက်ကိုပို့ပြီးတော့အော်အနုပညာရှင်တွေအကုန်လုံးကတယောက်နဲ့တယောက်ဟိုမေထုကောပြောလောက်တဲ့နေရာမှာအရန်ကို comfortable ဖြစ်တယ်ပေါ့နော်ရှင်နေတာမျိုးတွေကြောက်နေရတာမျိုးတွေတယောက်နဲ့တယောက်အဲ့လိုမျိုးတန်းနေရာမျိုးတွေလုံးဝမရှိဘူးဟိုတော့ဘောတို့တကယ်ဝိုင်းရင်ပိုင်းရတော့ဘောတို့မာကြီးတို့ဥခင်လိုက်လို့ဆိုလဲတင်ပြတယ်ပြောပြတယ်အဲလိုအပ်တာရှိပြောတယ်ပြောပြတယ်ပေါ့နော်တော့ဘောနဲ့ရွေးတူရွေးတူဆိုပေမဲ့လည်းတော့ဘောတဲ့စီနီယာကြားတဲ့အကူပြေအမတွေဆိုလို့ရှင်လဲလက်တွဲခေါ်တယ်ပြောပြတယ်ပေါ့နော်အော်ဆိုတော့ဒီကားလေးကအဲ့လိုထင်တာထက်ကိုပို့ပြီးတော့တယောက်နဲ့တယောက်ကြားထဲမှာအဲ့လိုမျိုးဟိုဘယ်လိုပြောမလဲ chemistry မိမိနဲ့အကောင်းဆုံးပုံဖော်နိုင်ခဲ့တာပေါ့ဆိုတော့တော့လေဒီ shooting ကိုရောက်သွားပြီဆိုလို့ရှင်ဒါ character အတိုင်းမနေတာများတယ်အဲ့အပြင်မှာဘာကြီးပဲဖြစ်နေပေါ့နော်ရုပ်ရှင်တကားကောင်းဖို့ဆိုလို့ရှင်ဒီထဲမှာပါဝင်တဲ့သူတွေအကုန်လုံးကစီစီလုံးလုံးနဲ့တယောက်နဲ့တယောက်ဖိမနေမှာအကောင်းဆုံးဖြစ်မှာပေါ့နော်တော့ဘောဆိုလို့ရှင်ရုပ်ရှင်ရိုက်တဲ့ခါမှာပဲဖြစ်ဖြစ်စီရိုက်တဲ့ခါမှာပဲဖြစ်ဖြစ်ကိုကမင်းသမီးတယောက်လို့မခံယူတာဘူးပေါ့နော်ဟောပြုတ်ဆောင်တယောက်ဟိုမှာဒီကားထဲမှာဆိုဆန်းဆန်းတစ်ဆိုရှူတင်သွားလိုက်တာနဲ့ဆန်းဆန်းတစ်ကာရက်တာနဲ့ပဲနေတယ်ဆန်းဆန်းတစ်ကာရက်တာအရာဘယ်သူတွေနဲ့မေးထုတ်ဖို့ပြောလို့ရမလဲဘယ်သူတွေနဲ့ဆက်ဆံရမလဲဆိုတော့ဘောအဲ့လိုအေးအေးဆေးဆေးလေးပဲနေတယ်ကိုလာမင်းလည်းပြောပြတယ်ကိုကလည်းအကြီးတွေအေးအလုံးလုံးနေတဲ့ခါကြရင်တော့ဘောလေးလာဖြစ်တယ်ပေါ့နော်ဆိုတော့ခုနပြောသလိုပဲရုပ်ရှင်တကားကောင်းဖို့ကအဖက်ဖက်ကနေအကုန်လုံးကတည်တည်တကြားလေးပံ့ပိုးပေးမှဒါပြပြဆုံးတဲ့ကားလေးတကားဖြစ်လာတော့ပေါ့ဟုတ်ဟုတ်ကဲ့ဒါတော့ဘောအော်ရဲ့ဒါအချစ်ရတဲ့အမတယောက်ကောင်းတော့ပေါ့ပေါ့နော်အာပုံတူရုပ်လေးပေးတယ်ပေါ့နော်ပုံတူရုပ်ဆိုလဲကိုကလည်းနုပညာရှင်တယောက်ဖြစ်တော့လက်ဆောင်တွေလည်းအများရဘူးတယ်ဒီလိုမျိုးလက်ဆောင်တွေဆိုလို့ရှိရင်အယုတ်ကလေးတွေကိုရဲ့လှတဲ့ပုံလေးတွေပဲရနေကြပေါ့နော်ဒီခေါက်ကြတော့ကိုရဲ့ character တော့အတိမတ်ပြရအနေနဲ့ဒါပုံတူမီနီဆန်းဆန်းတင်လေးပေါ့နော်ဆိုအဲ့လိုလေးပြောတော့ပေါ့အရန်ပျော်ပါပြီးတော့ဟိုအယုတ်ကလည်းဒီတေးလေးလောက်တာငားရောပါဓာရောပါပြီးစပြင်းလေးကြာနေရလေဆိုတော့အရန်သဘောကြတယ်နော်ဘိုးကုန်လိုက်ကလည်းဆန်းဆန်းတစ်ကရက်တာကိုအရန်တမိုးထားတယ်ပေါ့နော်ဆိုတော့ဘေးကနေကြည်ပေးနေတဲ့ပြိတ္တတရားလည်းအဲ့လိုမျိုးတမိုးထားတာတွေ့ရတော့နော်ဘိုးလည်းအရန်ပျော့ရယ်ပေါ့ဟုတ်ကားလေးကအရန်ကောင်းနေပေါ့နော်ဘိုးရဲ့ကရက်တာကလည်းခါတိုင်းမြင်နေကြမျိုးမဟုတ်ပဲနဲ့ဒီကားထဲမှာဆန်းဆန်းတစ်နော်ဘိုးလို့ကမခေါ်တော့ဘူးတော်များများဆန်းဆန်းတစ်အတင့်လို့ပဲခေါ်ကြရတာပေါ့နော်ဆိုတော့သူ့စိတ်ထဲမှာလည်းဒါနော်ဘိုးအတိမပြည့်တဲ့အနေနဲ့ခုပြည့်တဲ့အနေနဲ့လာပြီးတော့လက်ဆောင်
ပေးရဆိုတော့အများကြီးပြောရတယ်ပေါ့နော်ဒါဆိုရုံတင်ပြီးတာနှစ်လလောက်တော့ရှိပြီထင်တယ်နော်ဒါတော့ပြည်သက်ရင်းနေထဲမှာရှိနေသေးတယ်ဘယ်နေရာသွားစပါပဲသွားခေါင်းပဲသွားရှော့ရှော့နေပဲသွားရုပ်ရှင်တွေပဲသွားရိုက်အစစတင်အတက်ဒါကပရိသတ်တွေမှာခေါ်တာမဟုတ်ဘူးကိုယ့်ရဲ့အတိတ်မိတ်ဆွေတွေမှာလည်းခုချိန်ထိတော့ဗောဒီကာရက်တာနဲ့ဒီကာရက်တာလေးနဲ့ပတ်သက်ပြောတော့ဗောအခုချိန်ထိခုံပြူနေတော့ဗောတော့အဲ့တော့ဗောအာဝမ်းတာလေးချိန်ရတဲ့ဒါပေမဲ့ဒီထက်ပိုပြီးဟိုပရိသတ်တွေရင်ထဲကိုထက်ရောက်မဲ့ကာရက်တာတွေအတွက်လည်းဗောပို့ပြီးတော့စူးစမ်းရမယ်ဆိုရဲစိတ်လေးလည်းဝင်တာဗောတော့ဟုတ်ဟိုရိုက်ကူးနေစဉ်ကာလကလည်းငါအကောင်းဆုံးလုပ်မယ်ဆိုရဲစိတ်နဲ့ပဲစူးစမ်းခဲ့တယ်အဲတင်ပြပေးတဲ့သူတွေရောဒါရိုက်တာတွေရောဘေးကတော့ဗောတို့ဝိုင်းရင်တရုပ်ဆောင်တွေရောတော့ဗောအများကြီးလေးလာတယ်မျိုးဒါရိုက်တာလို့တော့ပြောရဲတော့ဖို့ဟိုမရဘဲနဲ့မလွတ်ပေးနေပေါ့နော်ဟောတကယ်ကိုရိုက်တာစိတ်တိုင်းကြဆက်ဆက်ချင်းဆိုရဲကာရက်တာကိုရိုက်တာစိတ်တိုင်းကြရဲဆိုမှတကက်ပြီးတကက်လွတ်ပေးပါပေါ့နော်ခါလေးကြရင်တော့ဖို့ဖက်ကနေမမြင်နိုင်တဲ့လိုအပ်ချက်တွေရှိနေတဲ့ဟာကိုပေးပတ်ဝန်းကျင်ရလူတွေကပို့ပြီးတော့မြင်နိုင်တာဖြစ်တဲ့အတွက်ကြောင့်မို့နော်ဖို့တော့ဘေးကနေအကြံပေးရဲ့ဒီကောင်လို့ရဲ့စကားကိုနားထောင်ဖြစ်တယ်ပေါ့နော်ဆိုတော့အားကြောင့်မလို့လေဒီ authentic character လေးကပြည့်တက်တည်ရဲ့ရင်ထဲမှာကြံနေခဲ့တဲ့ character လေးတစ်ခုဖြစ်နေမယ်လို့တော့ပေါ့ထင်ပါတယ်ကြောက်တယ်ကြောက်တယ်ဆိုတာထက်လေအပြင်ပုံပန်းတဒံထက်ကို character တွေမှာအစွဲကြီးဟောအစွဲအလန့်တစ်ခုရှိသွားမှကြောက်တာပေါ့နော်အော်နော်ဘောရဲ့ဒါဒီလို character ကြီးပဲလုံနေရဆိုတဲ့ဟာမျိုးပြည့်တက်တည်ကိုလည်းမမြင်စေချင်တယ်လို့နော်ဘောကိုနိုင်ကလည်းအဲ့ဒါကြီးကိုမကြိုက်ဘူးပေါ့နော် character တွေဆိုလို့ရှိရင်နော်ဘောတကယ် challenging ဖြစ်တဲ့အရာလေးတွေဆိုနော်ဘောစူးစမ်းကြည့်ခြင်းနဲ့အနုပညာအခုဆိုရင်ရုပ်ရှင်ရိုက်ရပျော်လာပို့အရင်တော့လည်းပျော်ပါအခုဆိုလို့ရှင်ကိုယ့်ရဲ့ဒါနေ့တိုင်းလုံနေရတဲ့အလုပ်ဖြစ်လာတဲ့လေလေကိုယ့်ရဲ့ဝါသနာကလည်းပို့ပြီးကြီးလာလေလေပို့ပျော်လာပေါ့နော်ဆိုတော့ပရိသတ်တွေအတွက်အဲမထက်တဲ့အရာလေးတွေပဲတော့ဘွာချပြခြင်းတာပေါ့ပရိသတ်တွေရဲ့ဟိုဒါ reaction တွေကလည်းတော့ခရုအတွက်လည်းအများကြီးအရေးကြီးတာဟုတ်ခုနလိုမျိုးအမတို့ပြောသလိုမျိုးဒါ share online အရင်ပောက်သွားပြီစန်းတင်ကိုလူတွေအရင်ကြိုက်ကြတယ်ဆိုလို့ရှင်ဒါတော့ဘွာအတွက်ကတော့ဟိုပျော်ရမှာတဲ့ကိုနောက်တစ်ဆင့်ကပြိတက်တွေကိုဘာနဲ့ချပြပေးနိုင်ပါလေဒါပြိတက်တယ်တော့ကိုယ်ဒီလောက်ထိအတိမတ်ပြုတ်သွားပြီဆိုဒီမှာဒီ comfort zone မှာပဲเนาะဘောတာယာနေလို့မရဘူးဘောเนาะဆိုတော့နောက်တဲ့ character တခုပြိတက်တွေလက်ခံနိုင်တဲ့အရာလေးတခုเนาะဘောချပြပေးနိုင်ပါမလားဆိုရင်စိုးရင်စိတ်လေးတွေဝင်နေပေါ့အဲ့အတွက်လည်းเนาะဘောပို့ပြီးစူးစမ်းရတာပေါ့ဟုတ်တော့အခုမှရောဟုတ်ပါဘူးဟိုသမင်ကတော့ဒီလိုပါဟိုရွေးရှင်ရကားတွေကရိုက်တဲ့ခါမှာလေ character တွေရသမင်ပုံစံလေးတွေမထက်ချင်ဘူးပေါ့เนาะပြီးတော့သမင်တွေကလည်းနည်းပျက်စီးအရှိကားမှာတော့เนาะဘောသမင်ဆက်ထားတာပေါ့ဆက်ထားတော့သမင်ပြန်ဖြုတ်တဲ့အချိန်မှာသမင်လေးကအရင်ပါပြီးတော့တော့နည်းနည်းကြည့်ရတာနှခွလေးဖြစ်နေရောလေးစိတ်သက်လူသက်ဖြစ်သွားအောင်ဆိုပြီးတော့သမင်ဒီနေ့ညက်လာတာပေါ့အဲပရိသတ်တွေဒီနေ့ဒီချိန်ဒီဆန်းဆန်းတက်ကိုရင်းထဲမှာရှိနေပြည့်အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဆိုတော့နောက်စက်တင်ဘာလတွေမှာတော့ဘောယုံကြီးတကတက်ဖို့ရှိရပေါ့အဲကားတော့လည်းတော့ဘောစာရောကတော့အရင်စိတ်ဖလုတ်ရှာပေါ့နော်အခုပြကန်ဒီဟိုနေ့က voice over တွေပါပြန်တွင်းတော့ဘော excited ဖြစ်နေရပေါ့နော်ဆိုတော့ဒီတစ်သစ်မေဆိုတဲ့ character လေးအတွက်လည်းတော့ဘောဟိုစောင့်ကြည့်အားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်